ပေါ်ရမယ်ပါရမယ်အကျန်းခံရမယ် build quality ကောင်းရမယ် performance attention ရှိရမယ်များသောအားဖြင့် MacBook Air တွေကိုပဲပြေးမြင်ကြမယ်ဒါပေမဲ့တချို့သူတွေကရှိတယ် Mac ကိုလုံးဝမကြိုက်ဘူး Windows မှာ Windows ပေါ့နော်ဆိုတော့ Windows ဘက်မှာဘာရွေးချယ်စရာရှိလဲဘာမှတရွေးချယ်စရာမရှိဘူးဒီနေ့ showcase လုပ်ပေးမဲ့ Asus ရဲ့ ZenBook S13 OLED ကလွှဲလို့ရှိရင်နည်းနည်းရှင်းပြမယ် Okay TBH Labs နေကြိုးဆိုပါတယ်မနစ်ကလည်းကျွန်တော်တို့ဒီ lineup ထဲက ZenBook S13 OLED ဆိုတဲ့ကောင်ကို review လုပ်ပေးဘူးတယ်ဒါပေမဲ့ဒီနှစ် model ကမနစ်ကထက်အများကြီးတောင်ပိုကောင်းလာသေးတယ် Asus ကလေဒီ design တွေရောတိဆောက်ပုံတွေကိုရောအကုန်လုံး rework ပြန်လုပ်ထားတယ် OLED display ပါတဲ့ကမ္ဘာအပားဆုံး OLED Ultrabook ဖြစ်အောင်လုပ်ပေးထားတယ်တကယ်လည်းတတော့ကိုပါပြီးတတော့ကိုပေါ်တဲ့ laptop ဗျာသိလားလက်ထပ်ဖက်ထဲနဲ့အေးအေးဆေးဆေးတည်လို့ရတယ်။ကင်ထားတဲ့အချိန်မှာ laptop တစ်လုံးလို့တော့မထင်ရဘူး။ तू ရဲ့ design ကလည်း Pro Out logo ပုံစံ minimalist pattern တချို့ပဲပါတာ။ဆိုတော့ notebook စာအုပ်ခပ်ပါဒါမှမဟုတ်လို့ရှိရင် fine တွဲတစ်ခုကိုတည်သွားတဲ့ပုံစံမျိုးနဲ့တူတယ်။ဆိုတော့အဲ့ဒါလေးပိုက်ပြီးတော့ကြောင်းမဲ့တက်ရုံမဲ့တော့လုံးဝ form မိုက်တယ်။ sound smart ကြမဲ့ပုံစံမျိုးပေါ့နော်။တော်တော်လေးဂေါ်တယ်။အထူဆုံးနေရာက M2 MacBook Air ထက်တော့နည်းနည်းလေးပိုထူတယ်။ तू 17.8 mm ဝန်းကျင်လောက်ရှိတယ်။ M2 Air ရဲ့အထူဆုံးနေရာက17.3 mm ရှိတယ်။ဆိုတော့အလေးချိန်မှာကျတော့ तू 200 gram ပိုပေါ့တယ်။ 1 kg ပဲရှိတဲ့ Ultrabook ဆိုတာသူ့အပြင်တခြားရှိတော့ရှိပေမဲ့တိတ်အများကြီးမရှိဘူး။ Lenovo Yoga Slim တို့ Samsung Galaxy Book 2 Pro 13တို့အဲ့လောက်ပဲရှိမယ်။တခြားကောင်တွေက OLED display မဟုတ်ဘူး။နောက်ထပ်သဘောကျဖို့ကောင်းတဲ့တစ်ချက်က build quality ဒီလောက်ပါတဲ့ laptop တစ်လုံးမှာအဲ့လောက်ထိချစ်လက်တယ်လို့ခံစားရအောင်လုပ်ပေးထားနိုင်တာတော်တော်ကျွတ်တယ်။ lid ကအစ body တစ်ခုစလုံးကိုသူက recycle aluminum တွေကိုသုံးထားတယ်တော်တော်လေးတောင့်တင်းတယ် form factor အရာဒီ keyboard deck နားမှာ flex ဖြစ်နေတဲ့နေရာလေးတချို့လောက်ပဲရှိမယ် lid ရဲ့ texture ကတော့ကြောက်သားပုံစံမျိုးခက်ကြမ်းကြမ်းလည်းမဟုတ်ဘူးအရန်ချောနေတာလည်းမဟုတ်ဘူးကိုင်းလည်းတော်တော်ကောင်းတယ် plasma ceramic coating နဲ့လုပ်ပေးထားတယ်လို့တွေ့တယ်ဒီ coating နဲ့ဆိုလို့ရှိရင်ပုံမှန်သုံးရင်းနဲ့ဖြစ်လာမဲ့ချစ်ရပွန်းရတွေ wear and tear တွေကိုအထိုက်အလျောက်ကတော့အကောက်ကပြီးသားဖြစ်သွားလိမ့်မယ်သူကလက်ရလည်းသိမ့်မထင်တဲ့အတွက်တချို့ဒီ fingerprint magnet ဖြစ်တဲ့ laptop တွေလိုမျိုးပေါ့နော်အားနေတိုင်းထိုင်တုံနေရတဲ့ပုံစံမျိုးလည်းမဖြစ်တော့ဘူးလက်စီထွက်တဲ့သူအတွက်ကတော့ဒီလက်ကစီပေးနေတာမျိုးဆိုလို့ရှိရင်မြင်ရတယ်လက်ကစီပေးနေတာမဟုတ်ဘူးလက်ကစီပေးနေတာဟာဘယ်လိုပြောလက်ကစီကျွန်တော်ရဲ့လက်ကစီပေးနေတာမဟုတ်ဘူးကျွန်တော်လက်ကထွက်တဲ့စီပေးမယ်ဆိုလို့ရှိရင်တော့မြင်ရတယ်အဲ့လိုပြောတာ hinge quality ကလည်းတော်တော်ကောင်းတယ် wobble ဖြစ်နေတာကညာမျိုးမရှိဘူး Argo lift design နဲ့နောက်ဖက်ကို180 degree ထိချိုးချလို့ရတယ်လက်တစ်ဖက်ထဲနဲ့လည်းဖွင့်လို့ရတယ်ဒီ form factor မှာလက်တစ်ဖက်ထဲနဲ့ဖွင့်လို့ရအောင်လုပ်ပေးထားနိုင်တာသဘောအရန်ကြတယ် laptop ရဲ့အောက်ဘက်ချမ်းမှာသူ fan နှလုံးအတွက် intake box နှစ်ခုတွေ့ရမယ်သူရဲ့ exhaust ကအခုလိုမျိုးဒီ display ကိုဖွင့်လိုက်တော့မှပေါ်လာတာအရင်ကလိုမျိုး down firing speaker မဟုတ်တော့ဘူးဘေးဘက်ကနေပြီးတော့ထွက်တဲ့ side firing speaker တော့ဖြစ်သွားတယ် speaker ပေါက်လေးတွေကကျင်းလေးတွေဆိုတော့ဒီ form factor မှာ down firing speaker ထည့်ပေးဖို့နေရာမရှိတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်အတန်ကကျဲတဲ့လောက်ကျဲတယ် quality ကတော့အားရလောက်စရာမျိုးတိတ်မရှိဘူး base နဲ့ပေမဲ့ laptop ကအရန်ပါတော့အတန်ဆုံးထိဖွင့်လာလို့ရှိရင် palm rest ကြီးပါတုံတက်လာတာမျိုးတွေဖြစ်တယ်ပေါ့နော် clarity လေးတော့ကောင်းတယ် separation လည်းမဆိုးဘူး MacBook speaker တွေကိုတော့ဘယ်နည်းနဲ့မှကိုမမိသေးဘူးkeyboard ကလည်းသူကအရန်ပါအောင်လုပ်ထားလို့ထင်တယ် key travel က 1.1 mm ပဲရှိတဲ့အပြင် feedback ကလည်းပျော့တော့ဒီ MacBook တွေလောက်ရောဒီပုံမှန်အထူရှိတဲ့ Windows Ultrabook တွေလောက်ရောစာရေးလို့မကောင်းသူရဲ့ keyboard မှာ backlight ပါတဲ့အပြင် keyboard brightness ကိုချိန်လို့ရအောင်လုပ်ပေးထားတာတော့မိုက်တယ် trackpad ကအခုပြထားသလိုမျိုးသူအကြီးကြီး glass surface လို့ထင်ရပေမဲ့အရန်ကြီး smooth မဖြစ်ဘူးဆွဲလို့ကောင်းအောင်လို့ texture နည်းနည်းလေးထည့်ပေးထားတယ် on point ဖြစ်တယ် accurate ဖြစ်တယ် click တွေလည်းအဆင်ပြေတယ် port တွေကလည်းသူ့ရဲ့ form factor မှာမထင်ထားရတဲ့ဟာတွေပါတယ်ပေါ့နော်မနစ်ကလည်းတော့ပိုဆုံးလာသေးတယ်ဘယ်ဘက်ချမ်းမှာ full size HDMI port တစ်ခုရယ် PD charging ရတဲ့ Type C Thunderbolt 4နှစ်ခုပါမယ်ညာဘက်ချမ်းမှာ USB A ရယ် 3.5 mm jack ဆိုတော့ Type C port ပဲပါလာတဲ့စားလို့ရှိရင်တော့မဆိုးဘူးပေါ့နော်ဒီ Windows ဆက်လို့ပါလို့ဘာ password မှရေးစရာမလိုဘူး lid ကိုဖွင့်လိုက်တာနဲ့ login ဝင်ပြီးသားပဲ Full HD webcam သုံးထားတာဆိုတော့ webcam quality ကလည်းကွတ်တယ် display ကကြိုက်တဲ့အပိုင်းတွေရှိပေမဲ့သိအားမရတဲ့အပိုင်းလေးတွေလည်းတော့နည်းနည်းရှိတယ်ပထမဆုံးကျွန်တော်တို့ review unit က display က touch panel မဟုတ်ဘူးဒီ form factor နဲ့ touch panel model နဲ့ဆိုလို့ရှိရင်တော်တော်လေးအသုံးဝင်လိမ့်မယ်လို့ခံစားရတယ်ပေါ့နော်180 degree ထိချိုးချလို့ရပေမဲ့ touch display မဟုတ်နေတာနည်းနည်းလေးတစ်မျိုးဖြစ်နေတယ်ဒုတိယအားမရတဲ့အချက်က 60Hz ပဲရတာအဲ့နှစ်ခုကလွယ်လို့ရှိရင်ကျန်တဲ့ panel quality ဘာညာမှာသုံးဘူးသမျှ laptop တွေထဲမှာအကောင်းဆုံးစီးရင်ဝင်တယ်စဉ်းစားကြည့်နော်73လက်မမှာ
2880 resolution လိုတာထက်ကိုပိုတယ် sound crisp တယ် sound ကြည်တယ် OLED ဖြစ်တဲ့အတွက် true black လည်းရမယ် contrast ကလည်းကျွတ်စင်ကြီးဖြစ်မယ် brightness က HDR content နေမှာ950 nits အထိရမယ် SDR content နေမှာ360 nits ဝန်းကျင်ရတယ် color accurate ဖြစ်ချက်က Adobe RGB ကိုတော့မှ 96.9 ရာခိုင်နှုန်းရတယ် sRGB 100% DCI-P3 100% Delta E 1.2 ဆိုတော့ content creator တွေအတွက်ကဒီ display ကလုံးဝ share ပဲ viewing angle တွေလည်းတော်တော်ကျယ်တယ်အောက်တော့မှာသူရဲ့ glossy panel ကတော်တော်လေးတော့အလင်းပြန်လိုက်မယ် CPU ကိုကျတော့သူကမနှစ်ကတော့ Ryzen ကနေပြီးတော့ဒီနှစ်မှာ Intel ရဲ့ Core i7 1335U ဆိုတဲ့ကောင်ကိုပြောင်းသုံးထားတယ် performance core 2ခုနဲ့ efficiency core 8ခုပါတဲ့ကောင်ပေါ့နော် 20W DDP အထိပဲရတယ်ဒါပေမဲ့ sustain မှာ17လောက်ထိပဲသွားတယ်ဆိုတော့မနှစ်ကRyzen 7 6800U ထက် multi core performance နည်းနည်းပိုနေသွားတယ် single core performance မှာနည်းနည်းပိုကောင်းလာတယ် overall CPU performance ကမနှစ်ကတော့ Zenbook S13 OLED ထက်10 ရာခိုင်နှုန်းလောက်ပိုနေသွားတယ် dedicated GPU မပါတဲ့အတွက် Intel Iris Xe G7 integrated GPU ကိုသုံးရမယ်အဲ့ဒီဘက်မှာလည်းမနှစ်ကတော့ Ryzen 7 6800U မှာပါတဲ့ Radeon 680M အဲ့ကောင်ထက်10 ရာခိုင်နှုန်းလောက် performance ပိုနေသွားတယ်ဆိုတော့ဒီနှစ် Intel ကိုမကြိုက်တဲ့သူတွေအတွက် Asus က S13 OLED 2023ကိုပဲ AMD Zen 4 CPU နဲ့ refresh version ထပ်ထုတ်ပေးမယ်လို့လည်းသတင်းထွက်ထားတယ်ဒါတော့စောင့်ကြည့်ရမယ်ပေါ့နော်သူရဲ့ပြိုင်ဘက် M2 MacBook Air တွေထက်စားလို့ရှိရင် single core performance နည်းနည်းလေးပိုကောင်းတယ် M2 ကတော့ performance ကို4ခုပါတယ်ဆိုတော့ဒီကောင်ထက် multi core score မှာပိုသားလိမ့်မယ်ပေါ့နော် GPU ဘိုင်းကလည်း M2 ကပိုသားတယ်ဒါပေမဲ့ဒီလိုမျိုး thin and light laptop တွေမှာသုံးပြမဲ့ web surfing တွေ media consumption တွေ office test တော်တော်များများတွေအတွက်ကတော့တိတာမှာမဟုတ်ဘူးလို့ထင်တယ်ကျွန်တော်တို့ review unit မှာ 16GB dual channel RAM နဲ့ 512GB storage ပါတယ် 32 1TB version လည်းရှိတယ်ဒါပေမဲ့ဒီဝင်တော့မပြောတတ်ဘူးတုံးနိုင်မယ်တာမန်ပိုင်းမှာကတော့သုံးနေရင်းနဲ့ဒီ keyboard အောက်ပိုင်းမှာနည်းနည်းနွေးလာတာလောက်ထိရှိတယ် fan ကလည်းနှလုံးဆိုတော့ performance mode နဲ့သုံးတာမျိုးဆိုလို့ရှိရင်တချို့နေရာတွေမှာအတန်နည်းနည်းလေးဆူတယ် benchmark တွေကိုကျွန်တော်ခုဒီမှာပြပေးထားမယ်battery life ဒီ laptop ရဲ့အားသာချက်တွေကတခုလေးကွာ brightness တစ်ဝက်လောက်နဲ့သုံးမယ်ဆိုလို့ရှိရင် daily drive ရင်တော့မှ battery life က8နာရီ9နာရီကြားလောက်ရတယ်တော်တော်လေးအားခံနေပေါ့နော်အားပြန်မသွင်းမဲနဲ့တရက်က AC သုံးလို့ရတယ်သူ့မှာပါတဲ့ 65W PD charging နဲ့သွင်းမယ်ဆိုလို့ရှိရင်80ရာခိုင်နှုန်းကိုမိနစ်50လောက်နဲ့ပြည့်တယ်ဆိုတော့အားသွင်းတာလည်းမြန်တယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ laptop က M2 MacBook Air ပုံစံမျိုးမှာသူက Windows ဘက်မှာလိုချင်တဲ့သူတွေအတွက်သူ့ရဲ့ OLED display ကြီးကတော်တော်လေးနှိမ့်ကြတယ်ပါတယ်ပေါ့တယ် display က style ကြတယ် post တွေစုံတယ် performance တွေ battery life တွေကလည်းအဆင်ပြေတယ်ဆိုတော့ဒေါ်လာ1300ဝန်းကျင်ပေါ့နော်1299ပေါ့အဲ့ဒီဈေးမှာ premium Windows Ultrabook တစ်လုံးကိုရှာနေတယ်ဆိုလို့ရှိရင်ဒီကောင်ကထည့်စဉ်းစားသင့်တဲ့ထဲမှာပါတယ်ဆိုတော့ခင်ဗျားတို့ရောဒီ thin and light Ultrabook ကိုဘယ်လိုမြင်လဲ M2 Air နဲ့ရှင်မယ်ဆိုလို့ရှိရင်ခင်ဗျားတို့ဘယ်ကောင်ကိုရွေးပြစ်လိမ့်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့